ကြည်စက်ထက်နာကျင်စေသောနှုတ်ဆက်နေမှုဆိုတဲ့ကောင်းစင်နဲ့စတဲလာနော့ရေးသားထားတဲ့ The Airwrig ဆောင်းပါးကိုအရင်ဆုံးတင်ပြလိုပါရတယ်။2015ရွေးကောက်ပွဲအတွက်ကချင်ပြည်သူအများအပြားထောက်အောင်ဆန်းစုကြည်ရဲ့ဂရီစကားတွေကြောင့် NLD ကိုထောက်ခံမဲ့ပေးခဲ့ကြပါရတယ်။စစ်အာဏာရှင်ခေတ်ကချိုးနှိမ်ဖိနှိပ်ခံခဲ့ရတာတွေကိုထောက်အောင်ဆန်းစုကြည်ကရပ်တည်ဖြေရှင်းပေးမယ်လို့မျှော်လင့်ခဲ့ကြတာပါ။27ရာစုပင်လုံညီလာခံစတင်ပြီးနောက်မှာတော့မြန်မာစစ်တပ်နဲ့ KIA တိုက်ပွဲတွေအရှိန်မြင့်လာပါရတယ်။စစ်တပ်ဟာ KIA ကိုအပြစ်ခတ်ရစဲရေးစာချုပ်လက်မှတ်ထိုးဖို့အတင်းဖိအားပေးထိုးစစ်ဆင်လာပါတယ်။ဒီစစ်ကြောင့်ပြည်သူအများအပြားဒုက္ခရောက်နေကြပါတယ်။2012ခုနှစ်တုန်းကလန်ဒန်မှာတောင်ဆန်းစုကြည်ကိုစစ်တပ်ရဲ့လုပ်ရဘာကြောင့်မရှုံချသလဲလို့မေးတော့ရှုံချတာတဲ့ပြဿနာရဲ့ဇင်းမြစ်ကိုရှာဖွေဖြေရှင်းဖို့အလိုရှိတယ်အရေးကြီးတယ်လို့ပြောသွားပါတယ်။ဒီပဋိပက္ခကပေါ်ပေါက်လာတဲ့လူ့ခွင့်ရေးချုပ်ဖောက်မှုနဲ့ပတ်သက်လို့ခုချိန်ထိပါတခုံးမှတောင်ဆန်းစုကြည်မပြောသေးပါဘူး။ဒီလိုအချိန်မျိုးမှာတောင်ဆန်းစုကြည်ကတစ်ဖက်မှာတော့တပ်မတော်ကိုချစ်မြတ်နိုးတယ်လို့ပြောနေတာဟာတိုင်းရင်းသူတို့အနေနဲ့အနာကိုစားနဲ့တိတ်လိုက်တယ်လို့ခံစားရတယ်လို့ဆိုထားပါတယ်။အခုအခါအစိုးရအသစ်တက်လာတာ6လရှိခဲ့ပါပြီ။NLD လွတ်တော်အမတ်တွေဟာလည်းမဲဆန္ဒရှင်တွေနဲ့ကင်းကွာပြီးတော့ချင်းကပ်ဖို့တောင်မလွယ်တဲ့အခြေအနေမှာရှိနေပါတယ်။ဒေသရင်းပြဿနာတွေကိုဆွေးနွေးကြတဲ့အခါမှာလည်း NLD အမတ်တွေတိတ်မတက်လာဘူး၊တိတ်မတွေ့ရဘူးလို့သက်ဆိုင်ရာ NGO တွေကညှိတွားပြောဆိုကြပါတယ်။ NLD အမတ်တွေကတော့အထက်အမိန့်ကိုစောင့်နေရလို့ဖြစ်တယ်လို့ဆိုကြပါတယ်။တစ်ချိန်ထဲမှာပဲ NLD အမတ်တွေအနေနဲ့လွတ်တော်မှာခက်ခဲတဲ့မေခွန်းတွေမမေ့ကြဖို့အထက်ကညွှန်ကြားထားတယ်လို့သိရပါတယ်။ပြည်သူအခြေအနေမှကိုသိရဖို့အခွင့်အရေးမရတော့တာဟာမဲဆန္ဒရှင်တွေအပေါ်တာဝန်မဲ့ရကြပါတယ်။တိုင်းရင်းသားတွေနဲ့ငြိမ်းချမ်းရေးဆွေးနွေးပွဲမှာလဲတိုင်းရင်းသားတွေရဲ့သဘောထားကိုထောက်အောင်ဆန်းစုကြည်နားထောင်တာတဲ့သူ့သဘောကျကြိုတင်ဆုံးဖြတ်ထားပြီးသားဖြစ်နေမှာကိုဆိုရင်လေလို့တိုင်းရင်းသားကောင်းဆောင်တွေကပြောကြောင်းဆောင်းမရှင်ကရေးသားထားပါတယ်ရှင်။စစ်ပွဲရေးတန်ခါပိတ်ဆို့မှုတွေရုပ်သိမ်းလိုက်တာကောင်းပေမဲ့မြန်မာနိုင်ငံမှာဒီမိုကရေစီအပြည့်အဝအမရသေးဘူးဆိုတဲ့ခေါင်းစဉ်နဲ့ The Nation's သတင်းစာရဲ့ Editor အဘောကရေးသားထားတာကိုဆက်ပြီးတော့တင်ပြလိုပါတယ်။သမ္မတအိုဘားမားကမြန်မာနိုင်ငံအပေါ်တန်ခတ်ပိတ်ဆို့မှုတွေရုပ်သိမ်းလိုက်တာဟာမှန်ကန်တဲ့ဆုံးဖြတ်ချက်ဖြစ်ပါတယ်။ဇက်လန်ကမဆုံးသေးဘူးဆိုတာကိုတော့နိုင်ငံတကာအတိုင်းအဝိုင်းကသိရှိထားဖို့လိုအပ်ပါတယ်။မြန်မာနိုင်ငံမှာဒီမိုကရေစီရန်ရဟာအပြည့်အဝမလဲပတ်နိုင်သေးပါဘူး။သမ္မတအိုဘားမားကတော့ဒီမိုကရေစီဥတည်နေတဲ့ဖြစ်စဉ်အထူးသဖြင့်နိုဝင်ဘာရွေးကောက်ပွဲမှာဒေါအောင်ဆန်းစုကြည်ဦးဆောင်တဲ့အယက်သားအစိုးရတက်လာခဲ့ပြီးဆိုပြီးတော့အကြောင်းပြပါတယ်။သို့တော်လည်းမြန်မာနိုင်ငံမှာနှစ်ပေါင်းများစွာအမြင့်တွေလာခဲ့တဲ့စစ်အာဏာရှင်စနစ်ကအမြင့်မပြတ်သေးပါဘူး။နုနယ်တဲ့ဒီမိုကရေစီမှာစစ်တပ်ကလွတ်တော်ရဲ့အမတ်နေရာ25ရာခိုင်နှုန်းနဲ့ချုပ်ကိုင်းထားစေပါဘျူရိုကရေစီရန်နေရာမှာလည်းရစ်ခင်းနဲ့တိမ်မချနာသေးပါဘူး2008ဖွဲ့စည်းပုံအခြေခံဥပဒေပြင်ဆင်ရေးကိုလည်းစစ်တပ်ကအခွင့်မပြုသေးပါဘူးဖွဲ့စည်းပုံအချက်လက်အတော်များများဟာဒီမိုကရေစီရေးလမ်းကြောင်းကိုပိတ်ဆို့ထားပါတယ်အမေရိကန်နိုင်ငံခြားရေးဝန်ကြီးဌာနကမြန်မာစစ်ကောင်းဆောင်တွေကိုပြေဝှခင့်ဗီဇာပိတ်ပင်မှုကတော့ဆက်လက်ရှိနေစေပါမြန်မာအစိုးရတစ်ဟာပြဿနာပေါင်းစုံနဲ့ခက်ခဲရုန်းကန်နေရဆဲဖြစ်ပါတယ်အစွန်းရောက်ဗုဒ္ဓဘာသာဝင်တချို့နဲ့မွတ်စလင်တွေရဲ့ပြဿနာမပြေလည်သေးပါဘူးတိုင်းရင်းသားတွေနဲ့ဖြစ်နေတဲ့စစ်ပွဲတွေအဆုံးမတတ်နိုင်သေးပါဘူးဆိုတော့မြန်မာပြည်ကိုစီးပွားရေးတိုးတက်စေချင်တာကတော့ကောင်းပါရဲ့ဒါပေမဲ့ဒီမိုကရေစီမြန်မာချက်တွေလက်တွေအကောင့်ထဲမပေါ်လာရင်ရောဆိုတော့ကိုလည်းတွေးထားကြဖို့လိုအပ်တယ်လို့យេតាချပါတယ်ရှင်မြန်မာနိုင်ငံမှာတိုင်းရင်းသားတွေပြန်လည်ရင်ကြားစေရဟာတရုတ်နိုင်ငံရဲ့မဟာဗျူဟာမြောက်ဦးတည်ချက်ဖြစ်တဲ့ဆိုပြီးတော့တရုတ်နိုင်ငံထုတ် The Global Times သတင်းစာမှာ Ion ရေးသားထားတာကိုသက်သက်ထည့်တင်ပြလိုပါတယ်။ American သမ္မတ Barack Obama ကမြန်မာနိုင်ငံအပေါ်ချမှတ်ထားတဲ့အရေးယူတန်းဟပ်ပိတ်ဆို့မှုတွေရုပ်သိမ်းလိုက်ပါပြီ။လှိလာတုံ့တက်သူတွေကဒါဟာမြန်မာနဲ့အရှေ့တောင်အာရှကနိုင်ငံတွေအပေါ်တရုတ်ရဲ့အရှိန်အဝါကိုချိန်ခွင်းရှာညှိဖို့ကြိုးပမ်းတာဖြစ်တယ်လို့ရှုမြင်ကြပါတယ်။အမေရိကန်ပြည်ထောင်စုဟာအရှေ့တောင်အာရှရဲ့အဝတ်အထည်တင်ပို့မှုအကြီးမားဆုံးဈေးကွက်ကြီးဖြစ်ပါတယ်။တန်ခတ်ပိတ်ဆို့မှုတွေရုပ်သိမ်းလိုက်တာကြောင့်အမေရိကန်ကိုမြန်မာကကုန်ပစ္စည်းတင်ပို့မှုဈေးကွက်မြင့်တက်လာနိုင်ပါတယ်။နှစ်ပေါင်း20ကျော်ပိတ်ဆို့ထားမှုတွေအတွင်းမြန်မာစီးပွားရေးလုပ်ငန်းတွေဟာအဟန့်အတားခံထားရပါတယ်။ခုတော့ပြင်ပကဘာနဲ့ဆက်သွယ်လို့ရသွားပါပြီ။တရုတ်အစိုးရအနေနဲ့လည်းမြန်မာနိုင်ငံကိုနိုင်ငံရေးစီးပွားရေးတည်ငြိမ်မှုရှိရေးအတွက်အကူအညီတွေပေးနေခဲ့တာပါ။မြန်မာအစိုးရတဲ့အနေနဲ့နောင်လာမဲ့ငါးနှစ်အတွင်းတိုင်းရင်းသားလူမျိုးစုတွေနဲ့ပြန်လည်ရင်ကြားစေရဖို့ကတိတ်ကိုအရေးကြီးတဲ့ကိစ္စဖြစ်ပါတယ်။ဒီအခြေအနေမျိုးသာမရှိဘူးဆိုရင်စီးပွားရေးဖွံ့ဖြိုးမှုကိုထိထိရောက်လုပ်နိုင်မှာမဟုတ်ဘူးလို့ဆောင်းမရှင်ကထောက်ပြရေးသားထားတာကိုနောက်ဆုံးအနေနဲ့တင်ပြလိုက်ရပါရှင်။